ကျွန်တော်တို့ဆိုရနေကောင်းတာဆက်ဖို့ဖြစ်ပါတယ်လို့ပြောတော့ကျန်းစာမဖွင့်ပါဘူးနေကောင်းတာဆက်ဖို့ဖွင့်ရတယ်ဆိုချင်းသိမကောင်းဘူးကောင်းပြီသူတို့ဆိုရအောင်ပြည့်နေတော့လူကြီးတွေကလူကြီးတွေကဖွင့်တော်လာရှိရင်အသေးလေးပြတော့တော့ပါပြီအောင်းတော့ရတယ်ပြောင်းလဲပြီးအသေးလေးပြတော့တော့ပါပြီဟောင်းတော့ရတယ်ပြောင်းလဲပြီးအသေးလေးပြတော့တော့ပါပြီအောင်းတော့ရတယ်ပြောင်းလဲပြီးအသေးလေးပြတော့တော့ပါပြီဟောင
ကျွန်တော်တို့ကာဂျီဘိုင်ခါကိုပဲဒီလိုရေးတာကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီဂျာမိုင်ကလည်းသူကကာဂျီဘိုင်ခါကိုပဲနှစ်ပိုင်းရေးတယ်လူကြီးကခရစ်တော်၌ရှိတယ်ဆိုတာဒီပိုင်းပြီးတော့အသစ်ပြုပြင်သောတတ်တော်မှာဆိုတာခရစ်တော်၌ဆိုတာလိုကေးရှင်းတပြောရမယ်ခရစ်တော်၌ဆိုတာဘာလို့ပြောလဲလိုကေးရှင်း
ရောက်ဆိုရင်အိဗေကတော့ဘုရားနေရာလဲဆိုရင်အဲ့ဒီမှာကြည့်တဲ့အခါမှာလူလူမရဘူးရောက်ဖေးရတာတပြိုင်နဲ့တစ်ချိန်ထဲမှာဆက်နေကြွတွေ့ရရောက်ချောင်းကိုမိမကိုတခါတစ်ချိန်နဲ့အပြိုင်တယောက်တော့ပြောင်းဖို့ယောက်ျားအရင်ဖြစ်မှာမိမအဖြစ်တာမဟုတ်တပြိုင်နဲ့ပါဆက်ကဘာဦးတက်မှာပါချင်းကဘာဦးနေ့ရောက်တော့ကျွန်တော်ရေးရတဲ့ကြမ်းလိုက်ပါချင်းကဘာဦးတနည်းနဲ့ငယ်ခွန်းရောက်တဲ့ခါမှာ
ချက်သောတတဝါဖြစ်လေ။အဲ့ဒါဘာလို့ပြောတာလဲ။အာဒံကိုပြော။အဲ့ဒါပါတယ်။ပထမဆုံးအာဒံကိုဘုရားကဘယ်လိုလုပ်လဲဆိုမြေပေါက်နဲ့ he formed from the dust မြေပေါက်ကိုပုံပေါ်လိုက်တယ်ဘုရား။ပြီးတော့ဇီဝအသက်ကိုမုတ်သွင်းတယ်လို့ပြောတယ်။နှာခေါင်းကလည်းအပိရောမှာကဘာဦးခန်းကြီးနဲ့အငယ်၂၁အောက်ပိုင်းရောက်တော့မှအာဒံကိုဘုရားကကြီးတော်အစ်ချင်းလေးစီတယ်။ဘာကြောင့်လဲဆိုတော့ငယ်၁၉နဲ့အောက်ပိုင်းတော့မှဘုရားကတရက်တော့အာဒံရှိနေအောင်ဒုနောက်ဖာရရှင်ဘုရားကဒီမြေဖြစ်ဆောင်ပေါင်းတဲ့လူတော်ကြီးနဲ့အပေါင်းကိုမြေဖြစ်ပြန်ဆင်းတော်မူပြီးလူဒီအဘယ်ကိုခေါ်တော့မြေကိုတည်ချင်းတော့ကလူရှိရလို့ဆောင်ခဲ့တော်မူဤလို့ကြားစားမှာပေါ်ပြတယ်။အတိတ်တွေကဘုရားတရက်ကြတော့မြေဖြစ်ဆောင်အားလုံးပြီးတော့မိုးကောင်းကင်နဲ့အပေါင်းတခုတည်းထားပြီးရေးတယ်မှာပေါ့နော်ရီတမောရဲ့ဝင်တော်လေးကြီးတော်ပါတော့တချို့ကလည်းမေးတယ်ဘေဘုံမေးဆိုတဲ့နားနေမှာမေးကြဆရာနော်ရီတမောရဲ့မှာငမန်းနေလို့တက်ရှင်တည်ခြင်းတွေ့မှာမေးကြငမန်းနဲ့တက်ချင်းစားပြီးသားဘူးကြီးတော်ပါပါအဲ့တော့ကဲဒါဆိုရင်အဲ့ဒီတတော်နှမျိုးကိုအာဒရှိရနေရာကိုဘုရားကခေါ်လာပြီးမလုပ်ခိုင်းနာမည်ပေးတယ်နာမည်ပေးရင်ဘုရားကကြားပြီးလူနစ်တော်လျော်သောအထောက်မှာမပေါ်မရှိဘူးအဲ့တော့အာရံလေးရောက်ဖြစ်ရှိနေတယ်။ဒါကြောင့်ကဘာခန်းကြီးနဲ့အငယ်ဆော့ချောက်ဆော့ကိုကျွန်တော်တို့ခဏခဏကြားနေတယ်။ဒါရောရှင်ဘုရားကင်းကလည်းကောင်းကောင်းမသိကြရအောင်ဘုရားတော်ကသူကရှိရတော့ပေးလို့အတီးကိုတင်ပြီးစားရတော့ကိုရှိတင်ပြီးလို့တော့လေးရောက်ဖြစ်ရှိနေတယ်။ကောင်းပြီ။အဲ့တော့အဲ့ဒီမှာကြည့်တော့ဗာမြင်ရလဲဆိုရင်ကဘာဦးမြင့်၂၁အောက်ပိုင်းရောက်တော့မှလူမင်းမကိုဒီလိုပါအာရံကိုကြည့်တော့အခြေအနေရှိတယ်။အဲ့စီနန်ယိုးကိုထုတ်တယ်။အယိုးစအသားကိုစိစက်စီပြီးမှလူရှိရကိုစောင့်ခဲ့လို့ပြောတာလူမင်းမအီဝါဖြစ်ဒါဆိုရင်ကဘာခန်းကြီးတည့်ရဆိုလို့ရင်ကလူယောက်ျားလူမိမကိုဘုရားကတပြိုင်တည်းဖန်ဆင်းတယ်ကဘာခန်းကြီးနဲ့မှာဖတ်တော့တယောက်နောက်တယောက်ဖန်ဆင်းတယ်ကဘာဦးချက်တခြားခါမပြောနဲ့တင်းတဲ့နှစ်မှာတော်တော်ကြွားနေပါတယ်ဟာခဏကြာတော့တပြိုင်တည်းဖန်ဆင်းတယ်အခုကျတော့ယောက်ျားအရင်ဖြစ်လာတယ်ပြီးတော့မှပရိသတ်နာမည်ပေးပါအော်လူမကြီးသူနဲ့တော်ရတဲ့ထောက်မှာငါလုပ်အောင်လဲဆိုပြီးမှအေးဝဖြစ်လာဟာဒါဆိုရင်ဘုရားဘာလို့လုပ်နေတာနောက်မှသဘောပေါက်တယ်ဘုရားတော့အရင်ပေးထားပြီးမှနောက်ပိုင်းမှာဘယ်လိုဖြစ်လာလဲဆိုတာပြောတယ်ညီတော်မှတ်ထားပါတော့ရှိရင်ကျွန်တော်တို့ဘာလို့ရလဲဆိုရင်ဖွင့်လို့ရတယ်တော့ရဲ့လုံဆောင်ချက်တွေဖြစ် lock and unlock အဲ့တော့အဲ့ဒီတော့ချက်ကိုဘုရားကဘောင်းခန်းကြီးတဲ့အငယ်တက်ပါလေကမိဥပရိသအနေနဲ့ဘုရားထည့်ထားဒါဆိုကဘောင်းခန်းကြီးတက်ပါနာရုပုံတန်တိတိလူကိုဖန်ဆင်းကြဆိုဖရာဤပုံတန်တော်နဲ့အီလူယောက်ျားလူမိမကိုဖန်ဆင်းတယ်ဆိုတော့ဘာကိုပြောရလဲ။တပြိုင်နက်တည်းဖန်ဆင်းခံရလို့ဝိညာဉ်ဖြစ်တယ်။ဤဝရမတ္တကဘောခဏနဲ့အငယ်ခုနှစ်အရာလူကိုညီချီးရဲမမုတ်သွင်းခဲ့ဖရာကသူ့အထဲမှာအရင်ထည့်တာ။အာမင်။ဘေးတော်ဝါမှာဖရာလို့လို့ဘာကြောင့်လဲဒါ။နှာခေါင်းထဲကိုဇီဝအသက်ကိုပုတ်တယ်ကျွန်တော်စဉ်းစားကြည့်တယ်ကျွန်တော်ကအခုအသက်ရှင် breathing system ကအဆုတ်ထဲကလေပြန်ထုတ်အဆုတ်တွေလေရင်ခဲ့အထဲမှာလေမရှိတဲ့လေထုတ်လို့မရဆိုရင်ဘယ်ဟာကကျွန်တော်ရဲ့ breathing system ကပြန်ထွက်လာလဲဆိုကျွန်တော်ရှူသွင်းလိုက်တဲ့လေအထဲရောက်ပြီးအဆုတ်ထဲကလေကပြန်ထွက်သွားအထဲရောက်ပြီးမှပြန်ထွက်တာဒါဆိုရင်ကဘာခန်းကြီးတည့်ရဆိုလို့ရင်ကလူရဲ့ဝိညာဉ်လူယောက်ျားရဲ့ဝိညာဉ်တော်လည်းကောင်းလူမိန်းမရဲ့ဝိညာဉ်တော်လည်းကောင်းဘုရားကသူ့အထဲမှာအရင်ထည့်ထားလိုက်တယ်ဖန်ဆင်းတဲ့ design ဆိုရပြီးတော့စေတုံးလိုက်ဘုရားကလူခန္ဓာကိုရှင်လုပ်ဘူးညီချီးတဲ့လူကိုမထည့်ကဘာခန်းကြီးနဲ့ငယ်ကနေဇီဝအတတ်ကိုမမောက်ခဲ့သူတည်းရည်ထည့်တာဒါကြောင့်လူဆိုတဲ့တတဝါကပဲဘုရားရဲ့အဝိတ္တလူဆိုရတဲ့တဝါကပဲဖျားကိုခံစားလို့ရတယ်။တိတိကျကျပဲလူရဲ့ဝိညာဉ်ကဖျားကိုခံစားတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကဘာလဲဆိုရင် Christian worship မကောင်းရင်ဖျားနဲ့မဟုတ်တော့မခံစားဘူး။တီးတဲ့လူကတော့ချောက်ဖြစ်နေရင်တော့ကျွန်တော်ဟာဒီဖြစ်ဖြစ်လာ။ညီမကြီးကတော့ခဏခဏပြောတယ်။အာရှိရဲ့တီးလို့ပြီးပြတ်သွားတယ်မလို့။ဟာမိလာတော့ရှိရဲ့ကပြီးပြတ်သွားတယ်မလို့
So, tu ye bia ko lo khan sa ya khan sa bi la ni bi pye chin. Tacho lo ga ta chin kaung chin ma kaung chin. Tacho lo ga sound system kaung chin ma kaung chin. Tacho lo ga DSK kaung chin ma kaung chin ma bu ti ni da. Ma ta wa ni ko lo phaya mo khan sa lo. Chan lo ye wei ni a chi ni kaung chin ma kaung chin ma lo. Amen. Ta ka ni chu wa sin da. Ha chi di ye dai di khit ka la ye poun san flow na so ye. Nga lo ri ga ta chin so da le taik ma ya mu. Nga lo ri ga ti da khat ka le taik wa ta ma ba lo. Nga lo le ma sai ba ho. တကယ်တော့တူရိယာကိုဖျားတဲ့ချိတ်ဆက်တာမဟုတ်ဘူးတူရိယာတီးရဲ့လူရဲ့အထက်ကဝိညာဉ်နဲ့နာဝိညာဉ်ဖျားချိတ်ဆက်တယ်တကယ်တော့တချင်းနဲ့ဖျားတဲ့ချိတ်ဆက်တာမဟုတ်ဘူးတချင်းဆိုတဲ့လူရဲ့အထက်ကဝိညာဉ်နဲ့ဖျားနဲ့ချိတ်ဆက်တယ်ဝေတော့ပြတဲ့ကိစ္စပြောပါစို့ဆိုတော့ဒီနေ့ဒီကာလမှာကျွန်တော်နားလေ လူကြီးများနဲ့တူအောင်ပါစေခင်ဗျာဒါကြောင့်ကဘာလို့ခန်းကြီးတက်တယ်လူရဲ့ဝိညာဉ်တည်းတော်မျက်မြင်မရတဲ့ပိုင်းတရားရင်ပါစေခင်ဗျာဘုရားပန်းစင်းတဲ့ဒီဇိုင်းဆွဲပြီးတော့ဘုရားစီလုံးလာတယ်ကဲပြီးတော့ဘုရားပါတော့ကဘာလို့ခန်းကြီးနဲ့မှာမြေခန္ဓာလေးကိုဘုရားဖုတ်သွင်းလိုက်ဒါကြောင့်ဘုရားကအဲ့ဒါကိုကြိုပြောတယ်အစအဦးနဲ့ဘုရားခင်ကောင်းကင်နဲ့မြေကြီးကောင်းကင်ကြီးမျက်မြင်မရတော့နဲ့
ုတာယူပနဲ့ပဲနောက်တစ်ပြုံးပြောမယ်ကောင်းကင်ဆိုတာဝိညာဉ်နဲ့ဆိုင်တဲ့ရာညီကြီးဆိုတာခန္ဓာနဲ့ဆိုင်တဲ့ရာဒါကြောင့်ကျွန်တော်တို့ကအခုနောက်ပိုင်းမှာဒီလိုလေးမြင်လာကြတယ်ဒီလိုလေးတော်တော်ကိုချိုးရှိတာဟာခမရမအရင်တော့ကအရင်တော့ကကားဒီလိုပေါ့အခုတော့ခမရကားပြောင်းခမရကောင်းကြီးခံစားရဟာခမရမအရင်တော့ဒီလိုမဟုတ်ဘူးတော့ဒါပေမဲ့ခမရအခုဒီလိုတိုးပွားလာတယ်ခမရကောင်းကြီးခံစားရအဲ့လိုပြောရင်အဲ့ဒီလိုမတိုးပွားတဲ့သူတွေကကောင်းချီးမခံရတော့ဘူးလားစဉ်းစားနေရှင်။ဒီကောင်ကတော့စိတ်မှန်တဲ့ကောင်းချီးနေတာဆိုတာ။ဥပပိုင်ရဲ့တို့တွေ။အာမင်။ကျွန်တော်ကဘာနဲ့တိုင်လဲဆိုရင်ဥပမာဆိုကြတော့တင်းဥစရာကြီးခရီးတင်းတော့လူလောက်ရှိတယ်30ဩ။ခရီးတင်းတော့လူလောက်ရှိ300ဟာ။အောင်းနေတော့ခရီးတင်းတော့လူကဒီမှာပြီးတိုင်းတော့ပြောဒီမှာပြရရံတပြုတ်တော့ထောင်ထဲချီရ300ဆိုပြရတော့တာတော်ဘာသာကြီးပဲဆိုလည်းကြီးနေတာဟာခမရတော့300ဟာဆရာကြီးအကြမ်းလာဖယားကြီးဘယ်တော့မှမြည်ရတဲ့အရာနဲ့စလို့မလုပ်ဘူးလို့ကျွန်တော်ပြောမလုပ်ဘူးလို့လည်းမပြောပါဘူးဖယားစလို့အဲ့ဒါနံပါတ်1ဖြစ်တယ်ဝင်းတော့ပြတင်းစီကပြပါစေအဲ့တော့ဖယားကဘယ်လိုစလို့လဲဒါဆိုရင်စစ်မှန်တဲ့ကောင်းကြီးဆိုတာပါတယ်စစ်မှန်တဲ့ကောင်းကြီးဆိုတာကျွန်တော်တို့ဘာပိုင်လဲဆိုတာကိုရေတွက်ခိုင်းတာမဟုတ်ဘူးကျွန်တော်တို့ကဘယ်သူပိုင်လဲအာမင်ဝေရောပြတဲ့စကားပြောတာဒီလိုပြောရယာကုပ်ရဲ့အသက်တာဒီလိုပါကောင်းကင်25မှာစပြီးတော့ယာကုပ်နဲ့အေသောရဲ့အကြောင်းစပါတယ်အဲ့ဒီယာကုပ်နဲ့အေသောကအဲ့တော့အခုခေါ်လာတာယာကုပ်အေသောခေါ်တာတကယ်တော့အေသောကအကြီးသူတို့လူမျိုးရဲ့ဒုံးဆိုင်ကဘယ်သူကပဲအဖေရဲ့ကောင်းကြီးမင်္ဂလာကိုခံစားလို့ရှိခဲ့ဆိုအကြီးတဲ့အေသောကခံစားလို့ရှိအဲ့ဒီကိစ္စကိုယာကုပ်ကပိုက်ထဲရမချင်ဘူးဒါကြောင့်သူတို့မိခင်ရိဘက်ကဘရိတ်တွေဆွဲတဲ့အခြေအနေကအထက်မှာမရောက်ကရုပ်ဆက်ခဲ့တဲ့ဒူးဆန်းတယ်ဘောဖယားကိုမင်းဆိုပြီးဖယားပြောမင်းမနဲ့ပါတဲ့လူမျိုးနှစ်မျိုးရှိတယ်တကယ်တော့အမောဒီမိခင်တယောက်တည်းကဝေးတာဒီဖခင်အားဖြင့်ဖြစ်လာအမောဒါပါလဲဆိုရင်မတည့်အဲ့တော့ဒီလိုလည်းမြင်ပါတယ်အချို့ရဲ့အစင်မပြေဘူးကအပြင်ရောက်မှဖြစ်တာဘောအထက်မှာလည်းဖြစ်ကဲကောင်အဲ့တော့အပြင်ရောက်လာတော့လေအေးတော့ကအရင်မွေးတော့ယာကောကတော့ဖနောက်ကင်ရုပ်တရက်ချင်းဟောညီကိုယောက်ချစ်ကြတယ်မကွဲနဲ့မကွဲဖနောက်လေးကဘယ်ဟုတ်လဲသူ့အရင်သွားတယ်အဲ့ဒီမွေးဖွားခြင်းအားဖြင့်ရတဲ့အရိုက်ရာကသူ့ကိုကောင်းချီးမင်္ဂလာရစေဖို့အဲ့တော့ရှာကောကပိုက်ထဲမှာလည်းငါအချီးလုပ်လို့ဖြစ်တယ်ဖြစ်ချင်တော့ကပေါင်း22ရောက်ရတာကအေးတော့တည့်ရတော့ဘာလို့လဲဆိုအမဲလိုက်ပြန် sorry ကပေါင်း25မှာပဲအငယ်30နဲ့အောက်ပိုင်းရောက်နေတာဘာဖြစ်လဲဆိုတည့်ရတော့အေးတော့အမဲလိုက်ပြန်လာတယ်ပိုက်စားယာကောဟင်းချက်နေတယ်မော်ရယ်ကတော့ကျူးလောင်နေပြီဆိုရာကောအခုကချောင်းနေတာကြာပြီမွေးကလေးကချောင်းနေအမီဝမ်းနေတာချောင်းနေအဲ့တော့ဘာလို့လဲဆိုခင်ဗျားတာဝီကကျွန်တော်ကိုပြီးကျွန်တော်အကိုလို့ခင်ဗျားညီလို့ဒီတော့စဉ်းစားရင်မအီဝမ်းနေတာချိုင်းဒါများဖြစ်သွားတာဟုတ်ပြီနော်အဲ့တော့တာဝီကဘာလို့လဲဒါဖိုက်စားလဲပေးတယ်ပေးတယ်အဲ့တော့ရာကောကလည်းလဲရာကောကလည်းအဲ့ရောက်သေးတာတော့တမျိုးလုံးမဆိုရင်လဲရာကောအဲ့တော့ဘာဖြစ်လဲဆိုတော့ကဲစဉ်းစားတော့ยากอ่ะยากไม่เอาแต่ตาอุยอ่ะไปเลยสิเจ๋งอ่ะนะออฟฟิเชียลออฟฟิเชียล
ကျေးဇူးကျေးဇူးဘောဟောဒီနေ့အစားရောမှာမင်းကိုအကူကြီးလို့ခေါ်မယ်ငါကြီးလို့ကဲကျန်းစာရေးထိုးတော့အိတော့ဒီနေ့တောင်းအရာကိုမထီမဲ့ဒီမိမိနဲ့ဆိုင်တော့တောင်းအရာကိုမထီမဲ့လို့ပြောရတယ်ကျန်းစာမှာဒီဒီကမှာတော့စဉ်းစားအဲ့ဒီမှာလဲစကားလုံးတွေကတောင်းအရာဆိုတာမြင်လို့မရအောင်စားလို့လုပ်ရလုံးလုံးစိတ်အိတော့အာယုံစိုက်တာမြင်ရတဲ့ဘယ်အနံ့လဲမွေးစားလိုက်ရင်ဘက်ကဒီဖြစ်ကျွန်တော်အိမ်ကြီးကတုတ်ပြီးရတန်းတော့ตาหมดเลยครับโอเคเอออธิกပြောချင်တာကဘာလဲဆိုရင်ယာအဲ့ဒီနေရာမှာယာကုတ်ကမမြင်ရတဲ့တာဝရကိုအီတော့ဆီယာညာပြီးအီတော့ကယာကုတ်ဆီယာမြင်ရတဲ့ပဲညာဒါဆိုရင်ဒီမှာတော့လူနဲ့ဖယားကဖယားလေးကိုကြံစည်ဟိုးခရုစားလေးကဖယားကလူနဲ့နေဖို့အေးတယ်ဥယျင်ဆိုတာပြင်တာဘလောက်ကြည့်ဖယားကအဲ့ဒါကိုဟာဒီသားရှယ်ဆိုဟိုးဆုံးကြည့်တဲ့နေရာကိုပြင်တာလေဂျေရုရှလင်မြို့တက်လို့အာမင်ဂျေရုရှလင်မြို့မှာလူတက်တဲ့ဖယားတက်တာမလေးပါဂျေရုရှလင်မြို့ရဲ့စီဂျေရုရှလင်မြို့ရဲ့အလင်းအရှင်သခင်ပလင်အရင်းမြစ်ကတိုးတဲ့ပုံတော်တိုင်းဖြစ်တယ်။နေရောင်ရပါတာလေးလို့အဲ့တော့ပြောချင်တာကဘာလဲဆိုအဲ့ဒီမြို့တက်ထဲမှာနေတဲ့သူတိုင်းကဖယားနဲ့အတူနေခွင့်ရတော့သူများဖယားရဲ့အကြံစီအာဒီတာကိုဖယားကဘာလို့စတယ်လို့ပြန်လေးနေဖယားအကြံစီဆိုတာ။အဲ့တော့ဖယားကလူနဲ့အတူနေတယ်တို့လူနဲ့လူရင်းတွဲဥယျံထဲမှာဖယားစားရင်တင်တယ်ဆိုတော့ပြည့်ကျတာလည်းဘယ်ရည်ကိုစားတဲ့အချိန်ကစားပြီးလူတတ်တတ်ဖယားတတ်တတ်ပြောတယ်။ပြန်ပြောရင်ဘာတတ်တတ်ဘာတတ်တတ်လဲဆိုရင်လူတတ်တတ်အဲ့ဒါကဘာသာရေးကျွန်တော်မမြင်ကြည့်ဘူးမိတ်ဆွေတွေနဲ့တင်ပြရှင်ခဏခဏမြင်ကြ။အေးဦးနဲ့မင်းတို့ဖယားကဘာလို့ဖယားကဘာပွားလဲ။တို့တခါလေမင်းကလာမင်းတို့ဖယားကဘာလဲဖယားအရင်တော့ကျွန်တော်ဖယားစီလို့ရှိသူတို့ကဖယားစီရှိဟိုမှာကြည့်ရဂိုးမှာမတ်တရရပြန်လေဟိုမကြီးဟိုဆောင်ရောထိုင်နေလို့ထိုင်နေတယ်ဟိုမကြီးဒီလိုလျောင်းနေတယ်အေးအဲ့ဒါလည်းဟုတ်တာကျွန်တော်မှပြစရာမရှိဘူးလောကတိုင်းပဲထိုးပြမှုအိမ်ခေါ်ပြီးဟိုဆိုရင်ရှင်နဲ့မုတ်စိတ်နဲ့တက်လာတဲ့ချမ်းသာပုံပဲပေါ်ပြမှုပြစရာမရှိဘူးနောက်မှကျွန်တော်တို့ပြောပါမယ်ကောင်းကင်နဲ့ဆိုင်တဲ့နေရာကိုနောက်မှဖယားရဲ့အသက်ကိုရောက်မှတော့ပါတယ်ဒီတော့ကျွန်တော်သူ့ရှင်းပြနောက်ပဲဟုတ်ပြီတကယ်ကပြပြတော့အရှိပြားရှိရွှေစွာတာမရှိငွေပြားရှိငွေလည်းလုပ်တယ်ဗျာငွေလည်းတာမရှိကြောက်တယ်လို့ကြောက်တော့ကြောက်နေတယ်လို့လည်းဗျာလည်းရှိတယ်ဒါလည်းတာမရှိတာတက်တုနဲ့လုပ်တယ်ဗျာဆိုတာလည်းရှိတယ်ဒါလည်းတူတာမဟုတ်တူတယ်နောက်တက်သားနဲ့လုပ်တယ်ဗျာဆိုတာရှိတယ်ဒါလည်းတူတာမဟုတ်တူဆိုတော့ရွှေငွေကြောက်တော့တက်တုတက်တာကဲတမ်းမိတယ်အဲ့ဒီဖယားလေးလူအထဲဝင်ရင်ဘာဖြစ်မလဲသူစဉ်းစားလေးမပေါ့သူပြောတာမဟုတ်ဘူးရှိစရာတူရတဲ့တာတာမျိုးရှိတာယူချကြည့်တယ်။ငွေနဲ့တူရတဲ့ကောင်းမယ်။တူရတဲ့သူတတ်ပတ်တဲ့တာမျိုးတစ်ခုသာရှိတာယူချလိုက်ရင်တတ်တူတနည်းအားဖြင့်ကြောက်ဆိုကြောက်တဲ့နေရာကအောင်ကြောက်တော့တာမျိုးရှိတာ။အမျိုးချတယ်။တတ်တူတိုင်းတင်တော်ဒီကနေ့ထာဝရဘုရားကြောင့်ဒီထဲဝင်လူမသိထာဝရရှိဖြစ်။အာမင်။အဲ့တော့ဘာပွားလဲလို့ဘေးတခြားဘုရားတွေကလူထဲဝင်လူကသိဖို့ဖြစ်သွားပြီးတော့မှထာဝရဘုရားလူချင်းရောက်လာရင်ဒီမှာထာဝရရှိ။အာမင်။အာမင်။အဲ့ဒီလောက်ကွာတော်တော်ကွာ။ဒီတော့ဘုရားပတ်သက်လူတသက်ဖြစ်နေတာကိုဘုရားကိုလူချင်း။ဒါကြောင့်ဒီနေ့မှာကျွန်တော်တို့ကယေရှုကလာတဲ့ခါမှာယောဟန်နဲ့ယောဟန်နဲ့မှာပထမဦးဆုံးကာနမြို့ဘင်္ဂလာဆောင်ပေါ်မှာနမိတ်လက္ခဏာပြတယ်။အဲ့ဒီကနေဘယ်ကိုသွားလဲဆိုကာရီလည်းပြီး၊ဂိုင်လည်းပြီးကနေမှာဘယ်လဲဆိုရင်ဂျေရုရှလင်မြို့ကိုသွားမှာကဲ။အခုဂျေရုရှလင်မြို့ကိုရောက်တဲ့ခါမှာယေရှုကဘယ်ကိုဝင်လဲဆိုရင်ဘိတ်မှာတော့မထဝကြီးကမဘိမှန်တော်ဆိုတဲ့ဇာတ်လမ်းမှာဓမ္မဟောပါလေရှိတယ်လို့ပြောတဲ့ပါလေရှိတယ်။အဲ့ဒါဒီနေ့ဒီနေ့ကျွန်တော်တို့ယုံကြည်သူခရိယန်တွေကဘိမှန်တော်ဆိုတဲ့ဇာတ်လမ်းကိုနားလည်လို့တချို့တွေကြတယ်။တချို့ညာမှာလည်းပြောတယ်။ဟာဒီနေ့မှာဘိမှန်တော်ကိုရောက်လာတဲ့ဒီမှာကအားလုံးကိုဘုရားကောင်းကြီးပေးပါစေ။ဘိမှန်တော်ဆိုတဲ့ဇာတ်လမ်းမှာဘိမှန်တော်ဆိုတဲ့အတုံးလုံးမှာဒါပေမဲ့ဘာဖြစ်သွားလဲကျွန်တော်တို့သိလို့ယောဟန်နဲ့မှာယေရှုကဘိမှန်တော်ရဲ့ဝင်တဲ့ခါမှာဘိမှန်တော်ကဓမ္မတိုက်ဖို့ပဲဓမ္မတိုက်နေကြတယ်။မှန်တယ်ကတော့ဓမ္မတိုက်ဖြစ်တယ်။ဓမ္မတိုက်နေတယ်။ဆိုအားလုံးကယေဘုဟိကနောက်ဆုံးကျွန်တော်ကယေဘုဇုံတို့အကောင်အောင်ကြီးကလည်းကျွန်တော်အကောင်ယေဘုကမင်းကောင်အတမင်းကောင်ဖြစ်နာစားပါငါစပါတကောင်ရှိအပြစ်မှာတရားနဲ့ဝယ်သူတို့စပါ150ကျော်ပြီ။ဆိုတော့တွတ်နေတယ်50ကျော်ပါ။အဲ့တော့နောက်ကဝေးယူလာဝေးလာတယ်ကအမင်းကိုရမတဘူးခဲအရာကျွန်တော်အိမ်ကဘွားလေးရောင်းရမင်းတော့ကျမကြီးကောင်းရတာရောင်းနေချင်းအဲ့ဒါကိုပြေးပြီးတော့အဲ့တော့ဒိဗေကမိကြီးကလည်းငွေမတောင်းမတောင်းနိုင်လားစပါပဲမင်းကတရားပေးမှာ50ကျပ်တယ်ဆိုတော့နေနဲ့တော့နေ
အဲ့တော့အဲ့လိုလုပ်နေတာကိုယေရှုကမြင်တော့သပွဲဝင်ကိုတောင်းလာပြတဲ့တော်ရဲအဲ့မှာရှိတဲ့တရိစ္ဆာန်တွေကိုလုပ်ပေးလိုက်တော့ယူဒာရီကပေးတယ်ယေရှုကခင်ဗျားဒီလိုလုပ်ရဆိုကျွန်တော်တို့ဘယ်လိုနေလဲခံပြပါမလဲယေရှုကပြန်ပြောတယ်အခုမြင်နေရတဲ့ပိတ်မှာကိုဖြိုးလိုက်သုံးရက်ထဲမှာအပြည့်ဆောက်တယ်ကျားစကားအောင်ကြည့်ဖြိုးခိုင်းတာလည်းပိတ်မှာပြန်ဆောက်တယ်လည်းပိတ်မှာဖြိုးလိုက်တာလည်းပိတ်မှာပြန်ဆောက်တာလည်းအဲ့တော့လူတွေကအဲ့တော့ဟာဆင်းကဘာလို့ပြောလဲမသိဘူး56နှစ်တောင်အချိန်ပြီးဆောက်ရတဲ့ဗိမာန်ကိုဒီလူက3ရက်နဲ့ပြန်ဆောက်မယ်လို့ပြောနေတယ်သူတို့မယုံဘူးကျမ်းစာလည်းဒီလိုပြီးပါဒုက္ခယေရှုကြီးဆယ်ပေါင်းကြီးဝိစာဖြူပြီးလို့မပါဘူးတော့ပေတူအားခေါ်ရင်တယောက်လည်းဖြူပြီးလို့မပါပါယေရှုအဲ့ဒီလူနဲ့လောက်ထားတဲ့ဗိမာန်ကိုလက်တစ်ချက်မှတော့မကြည့်ပါဘူးယေရှုကြီးဆောက်တဲ့ဗိမာန်ကိုဒီနေ့ယုံကြည်ဖို့ပြောတယ်တိတိကျကျယေရှုအတိတ်ကလည်းအတွေ့အကြုံနဲ့ကျွန်တော်ကလည်းတော့ပြောင်းနေမှာရှင်ပြန်ထားတဲ့အခါယနေ့ကျွန်တော်ရဲ့ဝိညာဉ်တည်တော်အဖဖရားရဲ့ပြိမာ၃ရက်အတွင်းမှာအပြည့်ဆောင်ပါအာမင်အာမင်ဒါကြောင့်မှငါပါဒီနေ့ကျွန်တော်တို့ပြိမာတော်ကိုလာရဲဆိုတာဒီဆောက်ရဲ့ဝင်လာတာပြောတာမဟုတ်ဘူးကျွန်တော်ရဲ့ဝိညာဉ်ထဲမှာရှိတဲ့အဖဖရားနဲ့ကျွန်တော်တို့ချိတ်ဆက်မိတဲ့အချိန်တိုင်းမှာအဲ့ဒါပြိမာတော်ကတူရှိကျွန်တော်ရဲ့ဝိညာဉ်ကဘိမံဖြစ်တဲ့အဖဖခင်ကအဲ့ဒီဝိညာဉ်ထဲမှာလာနေတာကိုယုံကြည်လို့ခေါ်တယ်။ဒီတော့ပြသတဲ့စကားပြောပါစို့။ယုံကြည်သူဆိုတာဘုရားတသက်လူတသက်နေတဲ့လူမဟုတ်ဘူး။တခါကြီးကျွန်တော်ကဘုရားကိုလာစီးထားတယ်။ဒီနေ့လာနေရတယ်။အာစနေနေ့ကြီးဘုရားကဘုရားကမှနေပြုံးနေကြတကားမှအေးစေးလာလို့ပြင်နေခဲ့နောက်တစ်ခါပြန်လာတွေ့ဒီလိုဘုရားလို့ဘုရားကလူနဲ့အတူနေကြတော့တော့ဘုရားကျေးအာမင်ဒါပေမဲ့ကဘာခန်းချောက်ကြီးတွေကမှမြင်ရလို့ဆိုရင်ငါဝိညာဉ်တည်တဲ့လူတွေအစင်မဆုံးပါရအကြောင်းကလူတွေအသားဖြစ်ကြတယ်။ကဘာချောက်မှာပါ။အဲ့ဒီအချိန်ကစံဘုရားလူရဲ့တတ်တမ်းအနှစ်120ဖြစ်စီလို့လည်းသတ်မှတ်ပေးလိုက်တယ်။ဒါဆိုရင်ဒီလိုရောက်ပါပြောရတယ်လူဟာလူမျိုးဖြစ်သွားတယ်။ဘုရားလူအထင်းမှလာနေလို့ရတယ်။အဲ့တော့အဲ့ဒီအချိန်ကစံလူတွေလူကပဲလူကလူကမောင်းလူကဘာသာတရားမောင်းလို့လူကိုကျင့်ကြရတဲ့ပေါင်းတယ်လူတင်းနဲ့ကြရတဲ့ပေါင်းတယ်လူလူကပဲပေါင်းတယ်ကွာလူဘုရားမောင်းလို့မရဘူးဒါကြောင့်ဝိညာဉ်တော်ကကင်းဝတ်တယ်ဆိုတာမလာဘူးဝိညာဉ်တော်စင်တက်လာတယ်အဲ့ဒီအချိန်မှာကားရဲရှာဆုံးလို့မလို့ဒီမေယုံကလူထောက်အောင်တက်တာပါ냐ဖြစ်သွားတယ်အချိန်တိုင်းဖြစ်တာမဟုတ်ဘူးဘုရားလူနဲ့အချိန်တိုင်းဖြစ်တယ်ဒါပေမဲ့ဒီကာလကဘာလဲဆိုရင်ကျွန်တော်ကကြိုးစားပြင်ဆင်လို့ကျွန်တော်ကကောင်းအောင်နေလို့အဖဘုရားကျွန်တော်မှာလာနေတာမဟုတ်ပဲတားတော်ကိုယ်တိုင်၃ရက်အချိန်ဒီဆောက်တဲ့ဗိမာန်ကြီးတို့ယုံကြည်သူရဲ့ဝိညာဉ်ထဲမှာအဖဘုရားကလာနေတယ်အာမင်ဒီတော့အရှင်ဘုရားတရားရဲ့ဖြစ်ခြင်းဆိုတာလူနဲ့အဝေးကြီးပါလူတတ်တတ်ဘုရားတတ်တတ်ဥယျာဉ်ထဲမှာဘုရားပြတဲ့စကားကိုစိုင်းနေတယ်ဥယျာဉ်ပြေရောက်တော့တစ်ယောက်30နှစ်မှာမောရှိတာကိုတော့ဘုံပြဘုရားပြတယ်ငါဘုံဝိညာဉ်တည်းအရှင်တက်လာကိုယ်ရင်ထဲမှာကျတော့စားရင်ပြေမယ်လို့ပြောတာ။ကိုယ်ရင်ပြေရောက်လာတော့လူပါစားဖို့ပြောနေမြင်ရတော့သူ။ဖယားနဲ့လူဘလောက်ဝေးသွားလဲဆိုတော့အဲ့တော့အခုဘာဖြစ်သွားလဲဆိုတော့အဲ့ဒီဖယားကတမီးညီရင်တည်လောက်အောင်ဘုံချီမှတဲ့ဖယားကလူရဲ့ဝိညာဉ်ထဲမှာရှိခုလာတယ်။အာမင်။အာမင်။ဒါကြောင့်ဒီမှာမှာတော့ဖယားဟောချက်နားထောင်နေပြီးဝေးရှိတယ်။ဖယားဟောချက်ကလည်းတော့တင်းတဲ့လူများလာပြီဦးရှင်တချို့ကကောင်းကင်ကြီးတို့တော့မျက်မြင်မရတဲ့ဆိုင်အရက်နဲ့ဆိုင်တဲ့နေရာကိုပြောနေပြီတချို့ကမြင်ကြီးကြီးတို့မျက်မြင်ရတဲ့ဆိုင်နေရာကိုပြောနေတယ်။ကျန်စကားလည်းပြောတယ်။တချို့ကဂျေရုရှလင်နဲ့ဆိုင်တဲ့နေရာကိုအတိအကျပြောနေကြတယ်။အချိန်မှာတချို့ကရှမာရိနဲ့ဆိုင်တဲ့နေရာကိုပြောနေတယ်။ဝင်ရတဲ့တင်စကားပြောပါစို့။ဘုရားကဘာကိုအရင်တိဆောက်မလို့ကျွန်တော်ပြောဘူး။ဘုရားအရင်တိဆောက်တာဂျေရုရှလင်။ဘုရားအရင်လုပ်လို့တာဝိညာဉ်ဖယားအရှင်ပြလိုက်တာလေဝိညာဉ်အဲ့ဒီဝိညာဉ်နဲ့မှဖယားလာနေပြီမှဖယားနေတယ်ကဲကောကိုလိုဒီဝါဆာဘာလို့ခရစ်စံအာမေ55နဲ့55ကိုကြည့်ချင်ပါလားကျမ်းစာမှာဒီလိုကြီးတယ်ယခုတွင်ရှေးဥစွာဖြစ်သောလူအာဒံသည်အသက်ရှင်သောတ attva ဖြစ်၏ဟုလာယခုတွင်နောက်ဆုံးဖြစ်သောအာဒံကအသက်ရှင်စေတတ်သောဝိညာဉ်ကျန်စကားအောင်မဆိုင်ရှင်းစွာဖြစ်တော်လူသည်ညီကြီးကဖြစ်တော်ကြောင့်ညီသားဖြစ်၏ဒုတိယလူကကောင်းကင်ကဖြစ်တော်သခင်အငယ်59ကိုအတိကပြောချင်ပါတယ်ကျွန်တော်ရှေ့ကတိုင်ပြီးတဲ့ကျွန်တော်ပြောပါမယ်ငါတို့သည်
ဒီသားဤပုံနာကိုဆောင်ခဲ့တယ်ကောင်းကင်သားဤပုံနာကိုဆောင်ရရှိကြတယ်ကောင်းကင်သားဤပုံနာကိုပြပြရတော့ဒီသားဤပုံနာကိုဆောင်တကယ်လို့ကောင်းကင်သားဤပုံနာကိုဆောင်ရရှိကြတယ်ကျွန်တော်အဲ့ဒီကျမ်းစာကိုဘာတက္ကနာဘာကျွန်တော်ကျမ်းစာသင်အဲ့ဒါဘာမှဖြစ်ပါဘူးကျွန်တော်တို့သင်တယ်ဟာပထမအာရုံရှိတယ်နောက်ဆုံးအာရုံရှိတယ်ဒုတိယအာရုံတော့ဘလုံးနဲ့တတိယအာရုံမြန်မာလဲမေးခိုင်းပထမအာရုံနောက်ဆုံးအာရုံပထမအာရုံနောက်ဆုံးအာရုံပထမအာရုံဆိုတာအသက်ရှင်သောတတဝါနောက်ဆုံးအာရုံဆိုတာအသက်ရှင်စေတတ်သောဝိညာဉ်ပထမက living creature နောက်ဆုံးအာရုံက life giving spirit လို့တော့ဒီလိုတော့လာအဲ့တော့ပထမလူကကျတော့သူကမြေကြီးကဖြစ်လို့မြေသားဒုတိယလူကတော့ကောင်းကင်ကဆင်းသက်တဲ့တခင်လို့ပြောအဆုံးမှာပဲလို့ဆိုလဲဆိုတော့ဒါလို့ဒီမိသားစုကလည်းဆောင်းတဲ့ကောင်းကင်ပိုင်းပုံစံဆောင်းရဲ့ရှိကြလိမ့်မည်လို့ကျမ်းစာမှာတော့အဲ့တော့ယေရှုဆိုတဲ့အမည်နာမကိုဆင်ခြင်တဲ့အခါမှာပါမြင်ရမယ်ဆိုတော့ယေရှုဆိုတဲ့ကလေးရေကောင်းအင်းဒီအတော်များအဲ့ဒီကိစ္စနဲ့ပတ်သက်ပြီးလည်းတော်များညင်းကြပါဘုရားနဲ့ပတ်သက်ပြီးကျွန်မြန်လာညင်းစရာမဟုတ်ပါဘူးကျွန်တော်ညင်းလို့လည်းဘုရားကဘုံကြည့်သွားတယ်ပေါ့ငါနိုင်တယ်ငါပူပြီးတော့လည်းမချီဘုရားရဲ့အဖြစ်တော်ဘုရားမြင်စီခြင်းနဲ့ညင်းဖို့ပဲလို့အာမင်အဲ့တော့ကျမ်းစာဘက်ကလည်းပြောတယ်ယောဟန်ခရစ်တင်ရဲ့ဆက်ဖို့မှာပါရီဇန်ဆရာယောဟန်ကသူ့နောက်လိုက်တယ်လို့ပြောလဲဆိုနောက်ပြန်လာယေရှုကြွားတော်မူဒီကိုယောဟန်ဒီမြင်ရဒီလောကရဲ့အဖြစ်ကိုဆောင်တော်ဘုရားခင်တိုးတယ်ကိုကြည့်တော့ဒီနေရာမှာခရစ်တော်ကြွလာသည်လို့မသုံးဘူးယေရှုကြွလာတော်မူဒီကိုယောဟန်ဒီမြင်ရနဲ့ဒီလောကရဲ့အဖြစ်ကိုဆောင်တော်ဘုရားခင်တိုးတယ်ကိုကြည့်တော့တိုးဆိုတာကလည်းတိုးတယ်တိုးတော်ရိုးရိုးမဟုတ်တိုးတယ်တိုးတယ်ဆိုတာအဖြစ်မပါအခါမှာလည်းတိုးအဒီပတ်တခါတိုးအဖြစ်စံချိန်ပြီးလျက်ယာထားခြင်းခံရတော်တို့ไอ้ตู่ก็นี่เออไอ้ตู่โหจี้บาเยชูที่อยู่ตัวพยาเปลี่ยนเสร็จแล้วตู่ตะเกงจี้บาถ้าสมัยนี้เลยอ่ะเยชูคือว่ายึดก่อนคําว่าจะรอฮีบรูภาษากันนี่กูอยากฮีบรูภาษากันนี่กูเนี่ยสัตว์เนี่ยสัตว์เนี่ยมาดูยีเนี่ยจะนะยะกูมาดูเล็บขึ้นมาลงอีโลกะเนี่ยมันสัตว์สัตว์ตาเยชูเนี่ยส่งเนาะเตรอไหนนอกมิงลาอจูโหยึดโปรนี่เมนผิดตัวคริสต์จะสกาตรงน่ะตึกจี้จ้ะရှင်ဘောဟိမင်းဖြစ်တော်ယေရှုဘီလိုမတော်ပါရှင်ဘောဟိမင်းဖြစ်တော်ခရစ်တော်ဒီလိုတော်တာဒါဆိုရင်ခရစ်တော်ဆိုတာပါအိတ်တယ်အဲ့ဒါရှင်ဘောဟိမင်းဖြစ်ခြင်းကိုပြောတာဒီကမ္ဘာတော့ခုလောမှာတော့တကယ်ရဲ့ကြိုက်ရည်ရည်ကိုရှိတယ်အရှင်မသက်ပြန်ခိုင်းတော်မှာပါအငယ်73ပါနဲ့73ယေရှုကမာလို့လဲဆိုဗတ္တိဇန်ဆရာယောဟန်ရဲ့လက်မှာဒီဗတ္တိဇန်လာတာယော်ဒန်မြစ်မှာကျမ်းစာတောက်လျှောက်ကိုကြည့်ရင်ရေကိုဖြတ်ပြီးရင်အရင်နဲ့မတူတဲ့အခြေအနေရတော့တော့ရေးကြည့်အဲ့လိုပြောရင်ရေးနေတော့ရင်ဖြေးရတာဆိုတော့တကယ်ဖြစ်ဘူးဖယားရဲ့ဆိုလိုရင်းကအဲ့ဒီလောက်ရိုးရှင်းအောင်ဖယားကပြောတာတော့ရေကတော့လည်းသူတို့ကိုရှင်းအဲ့တော့နာစီလောက်ရေချိုးငပြပြောင်းရေချိုးကတော့ဟုတ်ဘူးဒီနေရာမှာဖယားရဲ့ဆိုလိုရင်းရှိယောဂပိရကေရင်းနဲ့ဆိုင်တဲ့ပရိဇာန်နဲ့ဘုကနောင်တနဲ့ဆိုင်တဲ့ပရိဇာန်ရောပရိဇာန်ဆရာယောဂဒီကေရင်းနဲ့ပတ်သက်ပြီးမလုတ်ပိုင်ပွင့်မှာဖယားသူ့ကိုပြေးမတာတော့တကယ်တော့သူကကျုံပွိုက်တယ်အရေးကြီးပုံကိုယ်တိုင်းကြီးမှာတွားမဲ့လားလို့ရှိရပွားတည်ရဒါကြောင့်ရှိမှာ perfect ဖြစ်ဖြစ်တစ်ခုခုဖြစ်နေကြိုရှင်းရဒါကြောင့်အနာဂတ်ကျမ်းကယောဟန်ကိုဒီလိုပြောပြတယ်တောနိုင်ဖြစ်ကျော်တော်သူရဲ့အတန်ဒီမဟုတ်တော့ဘာလို့ပေါ်ပါအော်ပါဘာလို့အနာမှာကျွတ်လာတာရှိနေလို့ကျိုးပိုက်တယ်ဒီတော့အဲ့ဒီဗတ္တိဇာရှိရာယောဟန်ကဘာလို့လဲဆိုယောဒန်မြစ်မှာနာမနဲ့ဆိုင်တဲ့ဗတ္တိဇာကိုပြီးတော့ယေရှုကအဲ့ဒီမှာရောက်လာတန်းချင်းကဲဗတ္တိဇာပြီးဆိုယောဟန်ပထမညင်းတယ်ကိုတော့အမှန်တကယ်ဆိုရင်ကျွန်တော်ကကိုတော့ဆိုဗတ္တိဇာခံရမှာကျွန်တော်စီမှာဘာကြောင့်ဗတ္တိဇံလာခံတယ်ယေရှုအတော်ပညာတရားလုံးစုံပြည့်အကုန်စင်ကျင့်တဲ့ဒီဖြစ်ယခုအခွင့်ပေးပါတော့အဲ့ဒီကျမ်းကအစနားလေနောက်တော့မှတော့လာဒီဩရစာကြီးလေးငယ်ငါ့ကိုဖတ်ကြည့်ပညာတရားအောက်၌ရှိတော်ငါတို့ကိုရွေးလုပ်ခြင်းအလို့ငါမိမ့်မဝိုင်းလိုက်ဖွာ၍ပညာတရားအောက်၌တားတော်ကိုဖြစ်ပွားစေတယ်လို့ကျမ်းစာဒါဆိုရင်ဒီမှာတော့မှတ်ထားပါယေရှုပဲအောင်မှာဘူးလေတဲ့ပညာတရားမတူတာပါလဲဆိုရင်ကျွန်တော်တို့လည်းပညာတရားအောင်မှာဘူးလားကျွန်တော်တို့ရှိရလို့အားလုံးလည်းပညာတရားအောင်မှာဘူးလေယေရှုလည်းပညာတရားအောင်မှာဘူးလေဘာကြောင့်လဲပညာတရားအောင်မှာရှိရကျွန်တော်တို့ကိုရွေးလို့ဘူးအဲ့ဒီအခြေအနေကိုဘုရားကတောင်းပန်လို့အဲ့တော့ပညာတရားအောင်မှာလူကမွေးပြီးကျွန်တော်ကဘာလို့လဲပညာတရားကိုချူပေါက်ယေရှုကပညာတရားအောင်မှာမွေးတယ်ခုနကကြံစကားရပညာတရားကိုပြည့်စုံစေတယ်မချူပေါက်ပြည့်စုံစေ
။ဒါကြောင့်ရှင်မသက်ခရစ်ဝင်မှာမှာပါလဲဆိုပြီးယဉ်ကျေးကျန်တာကိကျန်တာကိုဖြတ်ပယ်ခြင်းကလာပြီးမထင်ကြနဲ့။ဖြတ်ပယ်ခြင်းကလာပြီးဘုရားရဲ့ပြည့်စုံစေခြင်းကလာမတိကိုကြံပြတာ။ဒါဆိုရင်တို့တို့နဲ့လူရင်ပြောမယ်ဆိုရင်ယေရှုကဗတ္တိဇံခံတယ်။ဒီမှာအချက်လေးချက်ရှိရဲ့ဖြစ်တယ်။ဗတ္တိဇံခံတယ်။ကောင်းကင်ကိုွင့်တယ်၊ဝိညာဉ်တော်ဆင်းတယ်၊နှုတ်ကပတ်တော်ရောက်တယ်ပြောပြောပါဗတ္တိဇံခံတယ်ကောင်းကင်ပွင့်တယ်ဝိညာဉ်တော်ဆင်းတယ်နှုတ်ကပတ်တော်ရောက်လာတယ်ထပ်ပြောရအောင်ဗတ္တိဇံခံတယ်ကောင်းကင်ပွင့်တယ်ဝိညာဉ်တော်ဆင်းတယ်နှုတ်ကပတ်တော်ရောက်လာနောက်ဆုံးတော့ဗတ္တိဇံခံတယ်ကောင်းကင်ပွင့်တယ်ဝိညာဉ်တော်ဆင်းတယ်နှုတ်ကပတ်တော်ရောက်လေးခုဖြစ်တယ်တကယ်တော့ဗတ္တိဇံခံတယ်ဆိုတာဘာကိုပြောတာလဲယေရှုကအဲ့ဒီမတိုင်ခင်ပြညတ်တရားအောက်မှာရှိတယ်ယူဒလူမျိုးတွေရဲ့ထုံးစံအတိုင်းယေရှုအောက်ကောင်းလိုက်မှာပဲရှိပြညတ်တရားအတိုင်းယေရှုကြဲကြဲပညာတရားစံချတာပြီးမကြည့်ဘူး။ဗတ္တိဇံခံပြီးတော့ပညာတရားအတိုင်းယေရှုတော်တယ်။ဥပမာပြောရအောင်။ဗတ္တိဇံခံပြီးမှယေရှုရဲ့မင်းဆွေရဆာတရားတော်တရားစရာလက်ရှိတည်တဲ့တရားတော်တုံးတုံးနေ။ယူဒလူတွေရဲ့ထုံးစံဣသရေလရဲ့ထုံးစံပညာမှာပါလဲဆိုဥပုံနေမှာခြေလမ်းမလမ်းသွားရတက်ပြင်းကိုမထွက်ရမိမိတရိစ္ဆာန်တွင်နေကြာနေရဆွဲမတင်ရဟုတ်ပြီနော်မာနဘုတော်ကအဲ့ဒီနေ့ဆိုရင်ဘုရားမချပေးဘူးအရင်နေ့ရဲ့ကျိုးောက်ခိုင်းတာနော်အဲ့ဒီဘာမှမလုပ်ဒါပညာတရားနဲ့ယေရှုကပြောတယ်မိမိအဲ့ရလေးကိုစောင့်ရလမ်းသွားလို့ဘေးနားလူကိုလက်ခံပြီးနေ့ကိုထမ်းသွားတယ်ပြောတာပေါ့ကိုကကိုသွားကိုအဲ့ရကိုတိန်ကန်ပြီးကိုချောင်းနဲ့ကိုလက်နဲ့မပြီးလမ်းလျှောက်သွားပါလို့ပြောလို့ဘာဖြစ်လဲတခါလေအဲ့ဒီဥပုံနေမှာဖြစ်တယ်အဲ့ရကိုလက်ကိုလက်နဲ့ကိုမကိုချောင်းနဲ့ကိုလမ်းလျှောက်ပြီးထွက်သွားတော့ဘေးနားကြမ်းတက်ဆရာတွေပြောကြည့်တယ်ပြညတ်တော်ကိုလုံချူဗတ္တိဇံခံပြီးနောက်မှာယေရှုပြညတ်တရားနဲ့တော့အဲ့လိုပြောလို့ယေရှုကတရားမဲ့လုံချင်တာရှောက်လို့လည်းပြောတာမဟုတ်ပါဘူးခုနကဆိုလိုတယ်ဘာမှမသိဘူးအဲ့ဒီယေရှုကဗတ္တိဇံခံပြီးတဲ့အချိန်မှာဗတ္တိဇံခံတော့ကောင်းကင်ပွင့်သွားတယ်ဗတ္တိဇံခံတဲ့အကောင်းကင်ပွင့်တယ်ပွင့်တယ်တော့ဆင်းလာတဲ့နောက်ဘက်တော့ကဲတော့အတိတ်တွေကပါလဲဆိုရင်ယေရှုကအဲ့ဒီမတိုင်ခင်မှာပြညတ်တရားအောက်မှာနေပြီးဗတ္တိဇံခံပြီးတော့ဝိညာဉ်တော်တရားအောက်မှာရှိတယ်။အာမင်။ဒီကောင်တို့ယေရှုခရစ်သည်အဲ့ဒီဖြစ်ခြင်းနှစ်မျိုးလုံးကိုဖြတ်သန်းခဲ့တယ်။အဲ့ဒီယေရှုကအခုနေကျွန်တော်တို့ရင်မှတ်မိလိမ့်မယ်။ဘာကြောင့်လဲ။ဒဏ်ကျက်ရရှိတယ်။ကောင်းကင်အနာဂတ်ကာလမှာကြားရချက်မှာဘုရားကတိုးတငယ်လို့ပဲသုံးလို့ရတယ်။ဒါကြတော့တိုးတငယ်ဆိုတာရှင်းဇော်မဲ့ရစ်ကောင်နဲ့ဆိုင်တဲ့နန်းစားဖြစ်နေတာပူဇော်တာကပြီးသွားပြီဘာကြောင့်ဆက်သုံးလို့လဲ။အမေရောအဲ့ဒီဖြစ်ခြင်းကိုတတိယအခုနောက်ဘက်ကလည်းကျွန်တော်ခုမောင်းနေတဲ့ကားတွေမှာကားလုံးပေါ်တယ်စီနဲ့လည်းမောင်းလို့ရတယ်ဘက်ထရီနဲ့လည်းမောင်းလို့ရဘာလို့လဲဆိုတော့ hybrid နှစ်မျိုးလုံးလို့လို့ပြီးတော့ဒီကတစ်ခုကဆက်စီနဲ့ပြည့်မောင်းတဲ့ engine အလုံးလုံးရင်ဘက်ထရီ charger မဟုတ်ဘူးဘက်ထရီ charger မကောင်းတော့ရင်အဲ့ဒီ engine ကလည်းပြပြဝဝမစွမ်းဆောင်နိုင်ဘူးတစ်ခုကတစ်ခုကကျေနော်နှစ်မျိုးလုံးသုံးလို့ရတယ်ကဟိုက်ဘရစ်လို့ဒီဘောင်းဘတ်ထားပါအရင်တော့ဖယားကဖယားကတတ်တတ်သူ့အနေနဲ့သူရွေးပြီးအလုပ်လုပ်ရဖယားတတ်တတ်လူကသူ့အကူတတ်တတ်အလုပ်လုပ်ရတတ်မှတ်ထားတဲ့စီရင်စီကံရှိတယ်တနစ်မှာတစ်ခါဘွားသုံးစိတ်ကိုချိုးဆိုတဲ့အကောင်ဝါးကောင်းကတကောင်းလုံးကြီးလားရစ်ပရိုဟိရှိရဲ့နေရာကိုသွားရစ်ပလင်ရှိရဲ့နေရာကိုသွားပြီးမှရစ်ဘူးဆိုဖယားဆိုတာဘာမှမသိဘူးရစ်ဘူးဆိုတာပြီးတာပြီးတာအဲ့မဲ့ဒီနေ့ကလာခုနကယေရှုခရစ်ကကျွန်တော်ရဲ့ဝိညာဉ်ကိုခမဲတော်နေရတဲ့ပြိမ္မာတော်ဖြစ်ပြန်လာရောခမဲတော်ကျွန်တော်ဒီမှာလာနေတယ်။အာမင်။အာမင်။အချိန်ထဲမှာကျွန်တော်ကမိသားရဲ့ပုံစံကိုဆောင်ပြီးအထက်မှာကောင်းကင်သားရဲ့ပုံစံကြာဟိုက်ဘရစ်လို့။တနည်းပြောရအောင်နှစ်ကောင်းကဆက်ပေါ်ရအဲ့ဒါတတဝါတက်လို့ပေါ်ဟာလေလုယ။အာမင်။အခုမိသားရဲ့ပုံစံရှိတယ်ကျွန်တော်ခံပါဘူးကလေတနည်းအားတနည်းအောင်သစ္စာဖတ်ဖို့ဘယ်လိုမှကောင်းနိုင်မှာမဟုတ်ဘူး။ဟုတ်ပြီနော်။ကျွန်တော်ဒီနေရာကိုဖောက်ပြီးဘုဘကိုမပြေနိုင်ပါဘူး supernatural အားလုံးရှိပါဘူးဒါပေမဲ့ကျွန်တော်အထက်မှာအဲဒီ supernatural ကရှိကျွန်တော် limit ရှိတဲ့ခန္ဓာမှာနေတဲ့အချိန်မှာ unlimited ဖယားကကျွန်တော်အထက်မှာကိုရှိတယ်အဲ့ဒါ hybrid လို့ခေါ်တယ်အာမင်ဝိရောပြတ်တဲ့ကိစ္စကပြောပါစေတခါရင်ကျွန်တော်စီကုံနဲ့စီကုံကမပူတဲ့ battery ရှိ hybrid ရဲ့ဘာဝါပြာမလန်ဘွယ်သူကပြင်ဆင်ပြီးတာဘေကာလာဘယ်လိုပါလဲအဲ့လိုပြောလို့ဖယားကဖယားမတတ်နိုင်တာမဟုတ်ဘူးတကယ်တော့ဖယားဆိုတာဒီလိုမြင်တတ်ဖို့လိုတယ်ကျွန်တော်လိုချင်တာအားလုံးကိုလိုက်လို့ဒီလိုဖယားဖြစ်နေတာမဟုတ်ဘူးလိုချင်တာအားလုံးကိုမလုပ်ဘူး
မလုတ်ပြီးဖရားမဖြစ်တော့ဘူးဒီလိုမဖြစ်မှာလေလို့ဖြစ်တယ်ဖရားဆိုတာကျွန်တော်တို့ကျွန်တော်တို့ဘုရားဖြစ်နေတယ်ဖရားလုတ်ရှင်တဲ့အကျင့်စီတွေမှာကျွန်တော်တို့ကိုတောင်းဖို့ကျွန်တော်တို့လည်းဖြစ်တယ်အာမင်အာမင်ဝိညာဉ်ပြတ်တဲ့စကားဖြစ်ပါတယ်ဒါကြောင့်ဖရားကကောင်းငင်ကိုလည်းဖရားလည်းပါဆိုလို့ညီကြီးကိုလည်းဒါကြောင့်ဒီနေ့ကျွန်တော်နားလည်ရမယ်။ယုံကြည်သူဆိုတာပါ။ယုံကြည်သူဆိုတာဟဲ့။အထက်မှာဖရားရဲ့သဘာဝရှိအဖြစ်မှာမိသားရဲ့သဘာဝရှိ။အဲ့တော့ယုံကြည်သူတွေမှာအချို့ကဖရားမှာဆရာကြီးအချို့ကဘာလို့မဖြစ်လို့ဖရားမှာဆရာရိုးရိုးလေးပဲ။အချို့ကမြေကြီးပမာဏများ။ကြွရဘာပမာဏများ။ကြွရဘာပမာဏများလို့မြေကြီးပမာဏများ။အထက်မှာရှိတဲ့ဖရားပမာဏကမတူပါဘူး။ဒါကြောင့်ယုံကြည်သူတွေသိရှင်သူတခင်ကဒုဝါကြီးရှိရနေတာမလားဆိုလို့ချင်းရှိတယ်အတိတ်ကကျွန်တော်ရဲ့ဉာဏ်ပမာဏဆုတ်ယုတ်ပြီးဘုရားပမာဏဒုဝါကြီးဘုရားပို့အလုပ်လုပ်နေတာကိုကျွန်တော်နားလည်ပါတယ်ကောင်းပြီဒါဆိုရင်ဘုရားရဲ့အလုပ်လုပ်ပုံကဘယ်ကစလဲဆိုရင်ဝိညာဉ်ကစဒါကြောင့်ခုနရှင်မသက်ကနေတော့လည်းပေါ်ပြလို့ကြည့်ကြအောင်ဆုံးသက်ချင်ပါတယ်အဲ့တော့ယေရှုကအဲ့ဒီယော်ဒန်မြစ်မှာပါတီဇန်ဆရာယောဟန်ရဲ့လက်မှာပါတီဇန်ခံတဲ့အချိန်မှာနံပါတ်1ပါတီဇန်ခံတော့နံပါတ်2ကောင်းတယ်ဘာတော့ဘုန်းကြီးတော်ဆရာနံပါတ်၄နှုတ်ကပတ်တော်ရောက်တယ်။ဒါဆိုရင်ဗတ္တိဇံခံရဆိုတာဗာလေကျွန်တော်ခဏခဏပြောရဲ။နေရာတို့ညာအေကုတ်တုဒတ်နေတုတ်ဆောင်ခံရတဲ့ဣသရေလတွေကြည့်ပါ။ပင်လယ်ဒီကိုဘယ်နှချိန်ပြတ်တော့လဲ။တစ်ချိန်ပဲပြတ်။ပင်လယ်ဒီဆိုတာတစ်ချိန်ပြတ်နေတော့ဘာ။ဘာကြောင့်အေကုတ်တုစစ်တပ်ကတကယ်တော့သူတို့တော်ရဲပါနေတာနှစ်40ကြာတယ်။နှစ်40ဆိုတာတကယ်ကိုတောင်းင်းနဲ့အရင်ချင်းရှိတဲ့စစ်တပ်တပ်ကိုတိဆောက်ဖို့လုံလောက်တဲ့အချိန်ပါပါလား။ဘာကြောင့်လဲစေသာကြီးအဲ့အေဂိုတူပါရိုရှင်ရင်းနဲ့သူစစ်သားတွေကမြည့်ရထားချွေ600ပါတယ်ဣသူလာတွေကလိုက်လိုက်ပြီးပြေးနေတယ်ဘာသူဘာလို့ချင်းခံတော့လဲချင်းခံရတယ်သူတို့ကိုယ်တည်ကုန်တာတကယ်တော့နေ့20ခဲတဲ့အချိန်ကြီးလက်တော့အဲ့ဒီအချိန်ကျမှတလေးစားမလို့အဲ့ဒီအချိန်မှာပြုတ်တော့ပြုတ်တော့နေ့20ကြာရင်အသက်20ဝင်းကျင်လူငယ်နဲ့ဖွဲ့စည်းကြတဲ့စစ်တပ်ကောင်သူတို့ပါတယ်စစ်တပ်ရှိရောရှိကျွန်တော်သိပါဒါပေမဲ့တေးကြတယ်ကိုကတော့ပင်လေဒီကိုကျော်ရဲ့ဣသရေလနောက်ကိုအေဂိုပြစ်တဲ့ဘေရောမှာလိုက်တာ။ဝင်အပြတ်တင်စတာ။ဒါကြောင့်ဒီနေ့ကျွန်တော်ဗတ္တိဇံခံတယ်ဆိုတာအဓိကအကောင်ပြောရအောင်။အရက်ဒီရာကိုဝင်ခံတာပြော။ကျွန်တော်ကိုခုနကပြောတဲ့ဂျာစကပြန်ကောက်ရအောင်။မြေကြီးရဲ့ပတ်သက်ရင်ဘုရားကကျွန်တော်ကိုသူ့အထဲမှာဖိထားတာ။ဒါဆိုရင်ကျွန်တော်ရဲ့နေရာမှာကမြေကြီးရဲ့နေရာမှာဘုရားအထဲရဲ့နေရာ။ဒါကြောင့်ဒီကောင်ကဆက်သွားပြောတာလူကြီးဒီကခရစ်တော် night ဆိုတာအဲ့ဒါညီကြီးရဲ့မရောက်ခင်ဟိုးရှင်းမစွာတဲ့ကညီမုတ်တဲ့ကိုဖယားစီဝအသက်နှာခေါင်းကနေမမုတ်သွင်းခင်ဖယားပြင်ဆင်ထားတဲ့နေရာမှာကိုပြောတယ်ဝင်တော့ပြတဲ့ကိစ္စကပြောပါစေခရစ်တော် next ကျွန်တော်မွေးသည်ဖယားကျွန်တော်တို့ပြန်လာတယ်အာမင်ခရစ်တော် next ဆိုတာလူကမလုံချူသေးဘူးလူဖို့ဖယားပြင်ထားတဲ့နေရာရှင်းမစွာတဲ့ကဖယားပြင်ထားပြီလားအဲ့ဒါကျွန်တော်ရဲ့ position ဒီတော့ဘာဖြစ်လို့ဟန်ပြည့်လို့ပြောရလဲအဲ့ဒီကောင်းမြတ်သားရဲ့ဖြစ်ခြင်းနဲ့မပြီးဘူးကျွန်တော်ရဲ့ဝိညာဉ်ကအခုယေရှုတော်ကြောင့်အဲ့ဒီခရစ်တော်အထဲတည်သူတော်ဖျားပြင်ဆင်ထားတဲ့အရာရာမှာကျွန်တော်ရှိကဲဗတ္တိဇံခံတဲ့အရာရာမှာပတ်သွားတယ်ကောင်းနေပွဲပါကျွန်တော်ကျွန်မကိုရှေ့မစွာလေးကဖျားကခရစ်တော်၌ထည့်ထားတယ်ဆိုတာကိုဝန်မခံမချင်းကောင်းငင်ကမပွဲအတိတ်တွေကကောင်းငင်နဲ့ဆိုင်ကြတိုက်တလို့ပြောတိုက်တလို့တင်ချွတ်မမြင်တော့ဝိညာဉ်မရှိလို့ online ဖြစ်ဘာပဲလုပ်တော့ဘူးသူက offline တယ်တပတ် online ခေါ်ကြည့်ပါလားတပတ်က online တယ်တပတ်က offline check လုပ် online တပတ်ကခေါ်ဒီဘက်ကခံနေရ message ပို့ဖတ်လို့မရဓာတ်ပုံပို့ကြည့်လို့မရဘာ offline ဖြစ်နေတာ offline တပတ်ကလည်း online တပတ်ကခေါ် check လုပ်ခေါ်လို့မရဘာကြောင့်လဲအမျိုးသားမလူလို့ offline ဖြစ်နေတကယ်တော့ယူဆတာဝင်နေယူကြည့်လူဘာမယူကြည့်လို့ဘူးခရီးကလည်းနာဝင်နေတချို့လူကခရီးနဲ့ချိန်ဆက်လို့ရတယ်တချို့လူကချိန်ဆက်လို့မရဘာကြောင့်တချို့က offline ဖြစ်နေအဲ့တော့ offline ဖြစ်တဲ့လူကိုတိုက်တော့တင်ပြီးလို့မရဘူး။ဘာလို့ offline ဖြစ်လဲ။အရင် online ဖြစ်လို့။တချို့ကတိုက်တော့ပြောမကြဘဲချောင်းလည်း offline ဖြစ်လို့ online ရဖြစ်လို့။ကဲကောင်းအဲ့တော့အဲ့ဒီလူမျိုးဖျားပြင်ဆင်ထားတဲ့နေရာအရရာကိုဝန်ခံခြင်းပြီးပဋိဇံခံတာလို့ဆိုလို့ရတယ်။ဒါဆိုဘာပွက်သွားတယ်။ကောင်းကင်ပွက်တယ်။ယေရှုကနောက်များမှဒီစကားပြောတယ်။ဒီကိစ္စဒီနည်းလက္ခဏာခမားပဲလို့လုပ်တယ်။ခမဲတော်လုပ်တာကိုမြင်ပြီးလုပ်တယ်။ဟာယေရှုစီမံမှန်ဘူးရိပိုင်ချင်းယေရှုရဲ့မျက်လုံးကဘယ်လိုမျက်လုံးလဲတကယ်တော့ကျွန်တော်တူတူမှာမျက်လုံးပါပဲနိုင်ငံခံနေဖို့ပဲပေါ့မယ်ဒါပေမဲ့ကောင်းကင်ပွင့်သွားတာနဲ့ပြန်နေကောင်းကင်နဲ့ဆိုင်နေတော့ဘူးတယ်အာမင်ကောင်းကင်ပွင့်တာလည်းလားပြီးတော့သူစင်လာလားဝိညာဉ်စင်လာ
ဝိညာဉ်တော်ဆင်းလာတယ်ဆိုတာစုကျေစုတွေနှမိတ်လက္ခဏာရဲ့အဓိကလို့ပုံမဟုတ်ဘူးဝိညာဉ်တော်ဆင်းလာပြီးနောက်မှာခမဲတော်ရဲ့အတန်ထွက်လာတယ်ဤသူကငါနှစ်သက်မြတ်လို့ရငါဤချက်သားပြီဒီကတော့အဲယေရှုဘတ်တိဇံခံတဲ့ချိန်ကဖန်ဆင်းခြင်းအဟောင်းဆုံးသက်ပြီးတော့ hybrid လို့ခေါ်တဲ့လူသားရဲ့အထက်မှာဖယားဗုဒ္ဓဝင်အလုံးလုံးလို့ရတဲ့တတဝတိအစားအဲကြောင့်ကျမ်းစာတောက်လျှောက်မှာဖတ်ကြည့်လိုက်ဤသူကငါနှစ်သက်မြတ်လို့ငါဤချက်သားပြီးဒီချိန်မှာမတော်ခင်ဘာလဲhybrid new creation amen ဒါကြောင့်ကျွန်တော်နားလည်မှုကပါလဲဆိုရင်ဒီနေ့ယုံကြည်သူကကောင်းမြတ်သားဖြစ်ခြင်းတမျိုးတွေနဲ့မပြီးပါဘူး။ညီသားဖြစ်ခြင်းတစ်ခုပါကျွန်တော်ပါတယ်။ဒါကြောင့်ကျွန်တော်ရဲ့ဝိညာဉ်ကဘာဖြစ်နေလဲဆိုရင်အခုကျေးဇူးတော်ကြောင့်ခရစ်တော်အထင်းမှာကျွန်တော်ရှိတယ်။ဒါဆိုရင်ဘာပွင့်ပြီးသွားလဲဆိုတာကောင်းမြတ်ပွင့်တော်ဝိညာဉ်တော်ကလည်းဆင်းလာပြီ။ဒါဆိုရင်ဘာလို့လဲနှုတ်ကပတ်တော်လို့လဲ။ဒါကြောင့်ဖယားသားမှန်ရင်ဒီကကောင်းနေပွင့်ပြီးသားဝိညာဉ်တော်ဆင်းလာပြီးသားနှုတ်ကပတ်တော်ကြောင့်ဝင်ဖြစ်နေတယ်။အာမင်အကြောင်းဘုရင်တော်တရားရဲ့အောက်မှာဘုလို့ချင်တာမလို့နှုတ်ကပတ်တော်အတိုင်းရှိတာပဲရှိအဲ hybrid ဝင်တော်ကြတဲ့ things ကဖြစ်ပါတယ်ဝိညာဉ်တော်ဆိုတဲ့ကောင်းတဲ့တပ်ပြီးဘုလို့ချင်တာဟောချင်တာဟောလို့ရပါဝိညာဉ်တော်ဒီနှုတ်ကပတ်တော်နဲ့အညီပဲမြင်လို့ဝင်တော်ကြတဲ့ things ကဖြစ်ပါတယ်ဒါကြောင့်ဒီနေ့မှာကျွန်တော်နားလည်ရမယ်ကောင်းကင်သားရဲ့ပုံတန်ကိုဆောင်လို့ဒီသားရဲ့ပုံတန်ကိုလည်းဆောင်ရရှိဖယားနှမျိုးစုံကိုပိုင်ပါတယ်ဒါပေမဲ့ဘယ်ဟာကဦးစားပေးရလို့မေးရင်ကောင်းငင်သားဖြစ်ခြင်းအောင်စားပြီးနံပါတ်တစ်ပြီးမှပြီးသားလိုက်တယ်ကောင်းငင်ပြီးမှမြင်ကြည့်မျက်မြင်မရတော့ရပြီးမှမျက်မြင်ရတော့ရဝိမျက်ပြီးမှခန္ဓာအာရှိပပြီးမှယူပဒီလိုလိုက်တာဒါကြောင့်လူကြီးတွေကခရစ်တော်လိုက်ရှိရင်ဆိုတာအဲ့ရှင်းမစွာတဲ့အရှိရဲ့ရိုက်ရတာထဲမှာကျွန်တော်ရောက်သွားရင်ဖယားထဲကိုကျွန်တော်ရောက်သွားတယ်လို့ကျွန်တော်ထဲကိုဖယားရောက်လာတယ်အဲ့ဒါဒါကြောင့်တင့်ကိုတင်ကြည့်ရတာဒါမို့ရင်ဘေးနာကကြီးဘွားဘွားကိုကြည့်ရတာအဲ့ဒီတယောက်ကလေအဲ့ဒီလူပါညာဆိုရယ်မိသားဖြစ်ခြင်းတစ်ခုလေကိုမမြင်ပါနဲ့အဲ့ဒါပဲမြင်ရင်မိသားရပြတ်ဝင်တော့ပြန်တင်ကစားပြောပါအာမင်ကျွန်တော်တို့ကဒီကလေးမှာအချို့မိသားရတယ်ဘာကြောင့်ပြတ်လဲဆိုဖန်ရှင်ကိုပဲကြည့် value ကိုကြည့်ဖန်ရှင်ကိုပဲကြည့် value ကကျွန်တော်ရဲ့ဝိညာဉ်ဝိညာဉ်မှာကျွန်တော်တို့ကအဖတ်တပါးလေးဖြစ်တယ်ဝိညာဉ်မှာကျွန်တော်ကတိုက်အိမ်တော်နေဖြစ်တယ်။ဝိညာဉ်မှာကျွန်တော်ကတော်ဆက်မှုတစ်ခုတည်းပါရှိတာ။အဖန်ရှင်ကြောက်နေလို့ရ။အဲ့တော့ဖန်ရှင်မတူလို့သာကျွန်တော်ပိတ်တာမပြရခြင်းဆိုရင်ကျွန်တော်က value တူတော့တာဖို့ကိုပေးနေကြတယ်။တရားကဆက်မှန်တဲ့ပိတ်တာရယ် value ပဲ။အဲ့လိုပြောလို့ဖန်ရှင်မတူဘူးကတော့ဖန်ရှင်က the respect ။ဖန်ရှင်နဲ့ကျွန်တော်က fellowship လို့လို့ရ။ value တူတော့တာဖို့နဲ့ကျွန်တော်အကြောင်းတယောက်နဲ့တယောက်ကြည့်နေအဲသူရဲ့ဒီသားဖြစ်ခြင်းကိုလည်းမမြင်ပါနဲ့ကောင်းငင်သားဖြစ်ခြင်းကိုမြင်တတ်ပါစေ။အာမင်။ကျွန်တော်မိသားအွဲတဲ့ကမာမိသားတို့ကြာအတောအလိုအကြည့်ရှိတယ်လို့တိတာတိတာပေါ့။ဒါပေမဲ့သူ့ထဲမှာရှိတဲ့ကောင်းငင်သားဖြစ်ခြင်းကိုဖယားကလက်ခံတာကျွန်တော်လည်းလက်ခံတယ်။အာမင်။ဝင်တော်ပြတဲ့ကိုစကားပြောတော့ဒီကျမ်းစာကြီးဆိုပြီးတော့မှကျွန်တော်ဒီဆုံးသက်ရအောင်။ဒီကောင်ကစကောတဲ့နဲ့တော့လူမျိုးတွေကခရစ်တော်ကရှိတဲ့အသက်ကြီးတော့တော်ပါဘီ။အဘောရယာဘုရားတေဝရယာတေဝရယာနောက်ဘောရယာဆရာဘုရားတေဝရယာ